အားလုံးမင်္ဂလာပါခင်ဗျာကျွန်တော်ဟာရဆရာဝန်ဒေါက်တာညီချောဖြစ်ပါတယ်ဒီနေ့မှာတော့ကျွန်တော်တာသမီကြီးတွေအတွက်ဟာရပြေဝရဲကျွန်တော်တို့ပစုံနဲ့မုံလောင်ဥကြော်တာရဲ့နောက်တစ်ခုကကျွန်တော်တို့ပဲနီလေးစုပ်ပြည့်ရဲ့လုပ်ပြမှာဖြစ်ပါတယ်လိလမှုတွေကကလေးတွေရဲ့ပထမဆုံးကနေကကြီးထွားခုမျိုးမှုတွေအဓိကကြလို့အရေးပါတဲ့အဟာရတွေထောက်ပံ့ပေးဖို့လိုအပ်တယ်လေအာဇနင်းကနေ့ချင်းကကလေးတ
vitamin K2 ga calcium တက် ရရှိ အောင် ထောက်ပံ့ ပေး လို့ အရိုး များ ကို တဘာဝ တိုင်း တမ်မာ အောင် ကူညီ ပေး ပါတယ် ပထမ ဆုံး ကျွန်တော် တို့ ပဲနီ လေး ဆို ပြီး ချက် နီ လေး ကို ကြည့် အောင် ပထမ အနေနဲ့ ကျွန်တော် တို့ အိုး လေး ကို ရေ ထည့် တာ ပါမယ် ရေ နွေး ကို တည်တဲ့ တဲ့ သဘော ပါပဲ ဒါကတော့ အရင် ခက် ခဲ တဲ့ အရာ မဟုတ် ပါဘူး ကျွန်တော် မြန်မာ တွေ စားနေ ကြ အတိုင်း နဲ့ ပဲနီ လေး ကို စွပြုတ် ပုံစံ လုပ်တာ ဖြစ် ပါတယ် ဘာကြောင့် ကျွန်တော် တို့ က ခလေး ကို ပဲနီ လေး စွပြုတ် ကျွေး လဲ ဆိုတော့ ဒီမှာ ပါဝင်တဲ့ protein တက်ပေါ့ နော် protein တက်က ကလေးတွေ အရက်ရှည်ဖို့ အတွက် ပင်ကြွက်သားတွေ ကြီးလာဖို့ အတွက် အရင် အထောက်အကူ ဖြစ်စေတဲ့ အတွက်ကြောင့်ပါ ပြီးတော့ ဘာကြောင့် ကျွန်တော် ပဲနီ လေးကို သုံးချင်လဲ ဆိုတော့ တခြား ပဲတွေ ထပ်စားရင် ပဲနီ လေးက ကြတော့ အရင် အရသာ တတ်တာတွေ ခါးတာတွေ မရှိတော့ ကလေး တော်တော်များများ လက်ခံနိုင်တယ် စားနိုင်ကြတယ် တခါလေးကျရင် ကျွန်တော် တို့က ပဲ ခါးလုံးအ ကြီးတဲ့ ပဲတွေ ထည့်လိုက်တဲ့ အချိန်ကျရင် ကလေးတွေက ပဲကို မုန်းသွားတတ်တယ် မစားတော့ဝင်နေတတ်တယ် တချို့ ကလေးဆို တတ်တလုံး မစားတော့ဘူး ပေါ့ နော် ငယ်ငယ်ကတည်းက ကျွေးလိုက်တဲ့ ပဲက ခါးတော့ အဲဒါကြောင့်မို့ ကျွန်တော် တို့ ကလေးကို စကျွေးတဲ့ အချိန်မှာ တာတာမီမီတွေကို ကျွန်တော် တို့ အရင်ဆုံး ကျွန်တော် အရသာ တိတ်မပြတ် ပြင်းနဲ့ ပဲလိုမျိုး စပြီးတော့ ကျွေးစေချင်ပါတယ် ဆိုတော့ ကျွန်တော်တို့ ပဲနီ လေး ထည့်ပါမယ် ကျွန်တော်တို့ ပဲဟင်းကျိုးက ပဲလေးတွေ နူးလာပြီ ဆိုရင် စားနည်းနဲ့ ထည့်ပါမယ် Okay အခု ကျွန်တော်တို့ ပဲဟင်းက ပွက်လာပြီ ဆိုရင် ရပါပြီ အဲ့တော့ကျွန်တော်ကလေးတာတာမီမီတွေဆိုတော့ပရိုတင်းတက်ကြော်ရတယ်ပဲနီလို့စက်ပြဖြစ်ပါတယ်ဒီချက်ပို့ပြီးတော့ပရိုတင်းတက်ကိုပိုကောင်းစေချင်တဲ့အရသာတွေပို့ပြီးတော့ဟိုနည်းနည်းချင်းများတက်တဲ့ကလေးတွေဆိုရင်တော့ကျွန်တော်ကတော့ကြက်ရိုးလေးနဲ့ပြုတ်တာကိုအားပေးပါတယ်ဒါပေမဲ့ကျွန်တော်နောက်တစ်ခုအနေနဲ့ဆိုရင်တော့ကျွန်တော်ပဇွန်ကိုမုံလောက်နဲ့ကြော်တာကိုကျွန်တော်ချက်ပြအောင်ဖြစ်ပါတယ
ပြီးတော့ကျွန်တော်တို့ပုစုံထည့်ပါမယ်ဒီတော့ကျွန်တော်တို့မုံလောင်းထည့်ပါမယ်ကျွန်တော်တို့အရသာအတွက်ပဲငံကြရဲ့အချီဖတ်စားဆုံးတစ်စုံထည့်ပါမယ်ဒီတော့ကျွန်တော်ပဲငံကြရဲ့အနောက်ကိုလည်းဖတ်စားဆုံးတစ်စုံထည့်ပါမယ်โอเคအခုဆိုရင်တော့ကျွန်တော်တို့ပစုံနဲ့ဒီကျွန်တော်တို့ငုံလာဦးကြော်လာရပါပြီโอเคအခုဆိုရင်တော့ကျွန်တော်တို့သာသာမီမီရဲ့အတွက်အဟာရပြည့်ဝပြီးတော့မှအရွယ်မစားတဲ့သာသာမီမီရဲ့အတွက်ဆိုရင်လည်းကျွန်တော်တို့ကအရသာမပြင်းတဲ့ငုံလာဦးကိုထည့်ချက်ထားတဲ့အတွက်ကြောင့်အရွယ်ကိုလည်းသူစားပြီးသားဖြစ်တော့မယ်ဒီနောက်ကကျတော့ကျွန်တော်တို့ပရိုတင်းတက်လည်းကြော်ရတယ်ဒီပဲနီလေးစပြုတ်ကလည်းအသားဓာတ်တွေအများကြီးရရှိနိုင်လို့ကျွန်တော်ပစုံအနေနဲ့အသားဓာတ်တွေရရှိနိုင်ပါတယ်အသားများများစားပြီးခြင်းအပြင်ကျွန်တော်အာဟာရပြည့်ဝပြီးတော့ကိုယ်ခံစားအနေနဲ့မြင့်တက်လာနိုင်တယ်ဒီနောက်ခါကျတော့ကျွန်တော်တို့ဒီအရက်တွေလည်းပိုရှိလာစေကျွန်တော်တို့လည်းကြီးကြီးလေးလေးဖြစ်လာစေမှဖြစ်ပါတယ်ဒါကြောင့်မို့အာဟာရပြည့်ဝတဲ့ပဲနီလေးစပြုတ်နဲ့ကျွန်တော်တို့ဒီပစုံငုံလာဦးကျော်ကိုအိမ်မှာချက်ပြီးကြည့်ကြည့်ပါခင်ဗျ